အားလုံးမင်္ဂလာပါဒီနေ့ Microsoft PowerPoint 2016ထဲမှာ package for city ဆိုတဲ့ဟာလေးအကြောင်းအရာလေးကိုသင်ပေးတော့မှာဖြစ်ပါတယ် package for city ဆိုတာကျွန်တော်တို့ဒီနေ့ဒီ computer ထဲမှာပေါ့နော်PowerPoint presentation လေးတွေကိုတိစောက်ထားတယ်အဲ့ဒီ PowerPoint presentation လေးတွေကိုကျွန်တော်တို့ကတခြား computer ကနေပြီးတော့တခြား computer ကိုယူပြီးတော့အသုံးပြုမယ်တော်ပြီးတော့အသုံးပြုမယ်ဆိုရင်တော့ဒီနေရာမှာသုံးထားတဲ့စာတွေဒီနေရာမှာသုံးထားတဲ့ design လေးတွေဒီနေရာမှာသုံးထားတဲ့action လေးတွေနောက်ပြီးတော့ဒီနေရာမှာသုံးထားတဲ့picture လေးတွေအဲ့ဘက်တခြား computer မှာပေါ်ခြင်းမှလည်းပေါ်မယ်မပေါ်ခြင်းနဲ့မပေါ်ဘူးပေါ့နော်ဖောင်းနေပါတယ်ဆိုရင်လည်းပြောင်းတော့တတ်တာပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့က presentation for city presentation နဲ့လုပ်တဲ့အခါမှာပေါ့နော်ဒီ city share ထဲကိုထည့်ဖို့အတွက် package လုပ်ထားရတယ်နော်အဲ့ခါမှာအဲ့ city share ကိုယူသွားပြီးတော့ဟိုဘက် computer မှာသွားပြီးတော့အသုံးပြုလို့ရမယ်နော်ကဲဒါဆိုရင်တော့အခုpackage for city လုပ်ဖို့အတွက် file ထဲသွားပါမယ် file ထဲသွားပုံမှန်ဆိုရင်တော့ဒါ package for city ဆိုတာဒါ slide number နာမည်ကိုပေးထားတာပါနော်တကယ်တော့ကျွန်တော်တို့ကိုယ့်ရဲ့လုပ်ထားတဲ့ဒီ PowerPoint presentation slide လေးတွေကိုကြတော့အစားအနေပြင်ပြီးတော့ save လုပ်မယ်ဆိုရင်တော့ဒီနေရာမှာ select မှတ်မယ် select မှတ်ပြီးမှ file ကနေပြီးတော့export တော့မယ် export မှနေပြီးတော့ package presentation for city ဆိုတာရှိပါလား package presentation for city DVD အဲ့ဒီအတွက်သူက package လောက်တာပေါ့နော် package လောက်တယ်ကိုယ့် set ထဲမှာလည်းတင်ထားလို့ရသလိုတခြားသော computer တွေမှာလည်းတော်ပြီးတော့အသုံးပြုလို့ရတယ် city chat နဲ့ ban တော်ပြီးတော့လည်းလုပ်လို့ရတယ်နောက်တစ်ခုကဒီ stick နဲ့ပေါ့နော် USB stick နဲ့နေပြီးတော့ထည့်ပြီးတော့ mobile computer မှာတော့သုံးမယ်ဆိုရင်လည်းရတယ်အဲ့ဒါဆိုရင်ဘယ်လိုလုပ်မလဲဆိုတော့ package presentation for city ကိုနှိပ်ပါမယ် package for city ကိုထည့်နှိပ်ပါမယ် package presentation for city presentation city ဆိုပြီးတော့နော် presentation city ဆိုတဲ့နေရာမှာ name the city နာမည်ပေးပါမယ်16 characters အဲ့လိုဆိုရင်ဒီနေရာမှာmy လို့ပဲနာမည်ပေးလိုက်ပါနော် my presentation city ဆိုပြီးတော့နော် my presentation city ဆိုပြီးတော့နာမည်ပေးပါမယ်နာမည်ပေးပြီးရင်ဒီအောက်ကိုတော့မယ်ပြီးရင်ဒီနေရာလေးမှာပေါ့နော်copy to folder လေးရှိတယ် copy to city ဆိုပြီးတော့လေးရှိတယ်city ထဲကိုတစ်ခါတည်းထည့်မယ်ဆိုရင် copy to city နဲ့ပေးရမယ်ဒီနေရာမှာကျတော့ copy to folder ဆိုတာဒီသင်ခန်းစာထဲမှာ PowerPoint သင်ခန်းစာထဲမှာတစ်ခါတည်းထည့်ပေးလိုက်မယ်နော်ကဲဒါဆိုရင်နောက်ထပ်ဒီ city chat ထဲမှာနောက်ထပ်ထည့်ချင်တာတွေရှိသေးလို့ရှိရင်အကိုနှိပ်ပေးရမယ်အကယ်၍ဒီတစ်ခုတွေပဲpackage for presentation for city ကိုfolder နဲ့ပဲကိုယ်စက်ထဲမှာတင်ထားမယ်ဒီသို့မဟုတ်ဒီသင်ခန်းစာထဲမှာကျွန်တော်ထည့်ပေးလိုက်မယ်နော်အဲ့လိုမျိုးဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ copy to folder ထဲကိုတော့မယ် copy to folder ပြီးရင် folder name my presentation city location ကဘယ်နေရာမှာတင်မလဲဆိုပြီးတော့ဒီနေရာမှာနှိပ်ပေးရမယ် location နှိပ်မယ် location ကို desktop မှာ office advanced office 2016 PowerPoint tutorial အဲ့နေရာမှာ folder လေးတစ်ခုယူမယ်presentation city ဆိုပြီးတော့ new folder package presentation for city ဆိုပြီးတော့နာမည်ရေးပေးလိုက်ပါမယ်package presentation for city ဆိုပြီးတော့နာမည်ရေးပေးမယ်ပြီးတော့အဲ့ဒီထဲမှာ select လုပ်လိုက်မယ်open folder when complete ပြီးတော့တဲ့အခါမှာကြတော့လေသူက
for our payment, no? Okay. Do you want to include link files in your package? My package team on find your account or link chain la. Do you yes link chain yes, no? Get as you know copy lonely baby. Copy and close pay like one. The hardest in teaching is copy to city low line, no copy to 4 hour load as P and thought it of Punji. PowerPoint package presentation for city. Be on my presentation. Oh, the Niama. Yavi. Microsoft PowerPoint 2016. My presentation city. အဲ့ဒီမှာပါတယ်ပါလဲဆိုတော့PDF file တွေပါတော့မယ် link ချိန်ထားတဲ့ဟာတွေလည်းအကုန်လုံးပါတော့မယ်ကျွန်တော်အဲ့ဒီနေရာမှာ link ချိန်ထားတာကိုတချို့အားတွေကြတော့ link ချိန်ထားတယ်ဆိုတော့အဲ့ဒီ link ချိန်ထားတဲ့ဟာတွေအကုန်လုံးကိုသူက package ထဲကိုထည့်ပေးတော့မယ်အဲ့မှာဘာလုပ်တာလဲဆိုတော့ hyperlink တွေလုပ်ထားတာလည်းပါတော့ဗောနော် insert hyperlink ဒီထဲမှာဆိုရင်render ချထားတဲ့ဟိုဟာလေးတွေပါတာပေါ့ဗီဒီယိုလေးတွေပါတယ် render လုပ်ထားတဲ့ဗီဒီယို file လေးတွေပါတစ်ခါတည်းထည့်ထားပေးတယ်အဲ့ခါကြာရင်ကျွန်တော်တို့အဲ့ဒါလေးတွေပါသူကတစ်ခါတည်းယူသွားတာ organ as လားအော်ဒီမှာ auto run ပေါ့နောက် PDF file တွေ link ချိန်ထားတယ်နောက်ပြီးတော့ဒီနေရာ PowerPoint file လည်းပေါ့ဗီဒီယိုတွေအကုန်လုံးပါသွားတယ်အဲ့ဒါဒီနေရာမှာ shortcut အနေနဲ့ဝင်တာပေါ့နော်အဲ့ဒါကိုဒီနေရာမှာဒါလေးတွေနဲ့သူကဖွဲ့စည်းထားတာပေါ့နော် background button presentation package presentation package တော့ ICO icon ပြီးရင်ဒီနေရာမှာ right left ဆိုပြီးတော့နော်အများကြီးပါပါတယ်နော်အဲ့ဒါဆိုရင်ဒါကတော့package presentation package လို့ခေါ်တာပေါ့နော်ကဲဒါဆိုရင်တော့ဒီ package for presentation file export package presentation for cd ဆိုတော့သင်ခန်းစာကိုနားလည်လိမ့်မယ်လို့ယူဆပါတယ်ကျောင်းသူကျောင်းသားတွေအားလုံးအဆင်ပြေရပါစေအားလုံးပဲကျေးဇူးတင်ပါတယ်